ဓမ္မသစ်ကိုကျွန်တော်ကြည့်တဲ့အခါမှာယေရှုထမြောက်တဲ့အချိန်ကိုကျွန်တော်တွေ့ရပါတယ်။ယေရှုကထမြောက်တဲ့ခါကျရင် 1 2 3 ထခြင်းတိုင်းထအဲ့လိုမျိုးဟုတ်လား။မဟုတ်ဘုရားသခင်ကအချိန်တွေနာရီတွေကိုအကုန်လုံးတေချာမှတ်ထားတော့ဘုရားဖြစ်ပါတယ်။အဲ့ဒါကြောင့်သူကလန်ဒါထည့်ထားပြီးသားပဲ။ဒါကြောင့်မလို့ယေရှုပထမဦးဆုံးထမြောက်တဲ့အချိန်ကမာကုအခန်းကြီး6ပိုင်းငယ်9မှာဘယ်လိုတွေ့ရသလဲဆိုရင်ယက်တရဘရဲ့ပထမဦးဆုံးနေမှာထမြောက်တာဖြစ်ပါတယ်ဟာလေလုယာဖယားနှလုံးသားရှင်းရှင်းလေးပဲယေရှုထတာတော့မှဘယ်မှာထလဲပထမဦးဆုံးတော့နေမှာထမြောက်တာဖြစ်ပါတယ်ရှင်ယောဟန်အခန်းကြီး20အပိုင်ငယ်19မှာဗာတွေ့ရလဲဆိုတော့ယေရှုရဲ့သူ့ရဲ့တပည့်တော်တွေကိုကိုယောင်ပြတဲ့အခါမှာတော့မှပထမဦးဆုံးဝိပုကိုးကွယ်ခြင်းမှာကိုယောင်ပြတဲ့အခါတော့မှဘယ်ရက်ကိုရွေးလဲရက်တစ်ပတ်ရဲ့ကျေကျေလေးယေတတပတ်ရဲ့ပထမဦးဆုံးနေ့ကိုရွေးတာဖြစ်ပါတယ်တမန်တော်ဝိတုအခန်းကြီး20အပိုင်ငယ်ခုနှစ်မှာဗာတွေ့ရလဲယုံကြည်သူတွေစုဝေးရာကိုတွေ့ရတယ်ပထမဦးဆုံးသူတို့ရဲ့စုဝေးခြင်းကိုဘယ်ရက်မှာလုပ်တယ်လဲယေတတပတ်ရဲ့ပထမဦးဆုံးမှာလုပ်တာဖြစ်ပါတယ်ဒါကြောင့်မလို့အေဖက်အခန်းကြီး1မှာအပိုင်ငယ်4မှာဖခင်တခင်ကဗာပြောလဲအေဖက်အသင်းတော်တင်ဟာပြည့်စုံတယ်တဲ့ဒါပေမဲ့တခုတော့လိုတယ်တဲ့ဗာလဲတင်ကငါကိုရှေးဦးစွာတော့အချစ်ကိုမေ့ပြီတဲ့ပြောရမယ်ဆိုတော့မင်းငါကိုပထမနေရာမှာချစ်ချင်းကိုမပြုတ်တော့ဘူးလို့ तू ပြောတာပဲဖြစ်ပါတယ်ဒီကနေ့ကျွန်တော်ရဲ့အမျိုးသမီးတော်၎င်းဒီကနေ့ဆရာကြီးဒေးဗစ်ဆွမ်ရဲ့အမျိုးသမီးတော်၎င်းအမျိုးသမီးတိုင်းအမျိုးသမီးတိုင်းကဒီစကားကိုဒီချမ်းချက်ကိုသူတို့အနေနဲ့အမြဲတမ်းပြန်ပြောနေတာဖြစ်ပါတယ်။ယောက်ျားရေအရင်တုန်းကချစ်တဲ့အချစ်နဲ့မတူတော့ပါလား။နော်ရီစာဘွားတုန်းကတော့မျက်လုံးဖွင့်တာနဲ့ပလာတာစားမလား။နော်ခေါက်ဆွဲပြုတ်စားမလား။မျက်လုံးနည်းနည်းလေးမှေးသွားတာနဲ့တပြိုင်တည်းအိတ်ချင်သလား။နော်ဘိုက်နာသလား။အခုတော့မဟုတ်တော့ဘူး။သူတို့ကကျွန်တော်တို့စကားပြောလို့လဲမရတော့ဘူးစကားပြောရင်လဲနားတယ်မဝင်တော့ဘူး။ဒါကြောင့်မလို့သူတို့ကဘာပြောလဲချစ်ဦးကိုမေ့ပြီလားဆိုတာကျွန်တော်တို့ကိုအမြဲတမ်းပြောတာဖြစ်ပါတယ်မိတ်ဆွေတို့မင်းကလေးတွေဆိုရင်လည်းဘာအကျိုက်ဆုံးလဲတိလားတင်ဟာငါရဲ့အချစ်ဦးဆိုတာကိုသိတ်တန်ဖိုးထားတာဖြစ်ပါတယ်ဒါကြောင့်မလို့ငငယ်တော့ကျွန်တော်ဆိုကြပြတပုတ်ရေးခဲ့ဘူးတယ်ရင်မာအချစ်မေတ္တာစစ်မှုချစ်တဲ့စကားပြောပြရရင်စိန်ကားမာလာအချစ်ဦးရဲ့အချွေဝါရာကျွန်တော်ထင်တယ်လေးယောက်လောက်ကြွေွားတယ်အဲ့ဒါနဲ့တည်းလေးယောက်လောက်တော့ကြွေွားတယ်ထင်တယ်မိတ်ဆွေတို့ကျွန်တော်ပြောပြမယ်အချစ်ဦးဆိုတဲ့အရာဟာဖယားရဲ့နှလုံးသားဖြစ်ပါတယ် तू စัจ java ဝလာကြီးပြောင်းဝင်ပြောင်းပလေစေ तू နှလုံးသားထဲမှာဘယ်တော့မှမပြောင်းတဲ့အရာဟာတင်းနဲ့ကျွန်ုပ်သူ့ကိုအချစ်ဦးပေးဖို့အတွက်ပဲဖြစ်ပါတယ်ကျန်းစာကဘာပြောတယ်လဲဆိုတော့ slide number 73ကိုတစ်ချက်ကြည့်အောင်ပါ next slide အဲ့ဒီလိုတဲ့တင်းတို့ရဲ့ပထမဦးဆုံးသောအချိန်တွေပထမဦးဆုံးသောနှလုံးသားတွေကိုဖယားကိုပေးတာကိုတဲ့တင်းတို့ရဲ့သားသမီးတွေမြင်ခဲ့ရင်တဲ့သူတို့မေးခဲ့ရင်တဲ့အဲ့ဒီကျန်းချက်ကလေးကိုပေးထားတာဖြစ်ပါတယ်နောင်ကာလ၌တင်းဤသားကလည်းအဘယ်သို့ဒီလိုပြုတ်တနည်းဟုမေးလေတင်ကလည်းကျွန်းခန်နေရအေကုတ်တို့ပြီးမှထာဝရဖရာသည်အာချီတော်လက်တော်ဖြင့်ငါတို့ကိုရွေးနှုတ်တယ်လို့ပြန်ပြောပါတဲ့မိတ်ဆွေတို့ကျွန်တော်တို့ကဒီမှာပထမဦးဆုံးရဲ့အချစ်တွေကိုပေးလိုက်တယ်ဖရာသခင်အတွက်ပထမဦးဆုံးကိုအမြဲတမ်းပေးနေတယ်ဆိုရင်နဲ့ဘာဖြစ်လို့လဲလို့လူတွေမေးရင်ရှင်းရှင်းလေးပြောလိုက်ပါတဲ့ဖရာကကျွန်တော်တို့ကိုအရင်ချစ်လို့ပဲဖြစ်ပါတယ်ဟာလေလုယာဖယားသခင်ကကျွန်တော်တို့ကိုအရင်ရွေးနှုတ်လို့ပဲဖြစ်ပါတယ်ဒီနေ့ဒီအချိန်ထိလဲဖယားသခင်ရဲ့ပထမဦးဆုံးသောအချိန်ဟာကျွန်တော်တို့အကြောင်းအရာပဲဖြစ်ပါတယ်ဖယားသခင်ရဲ့ပထမဦးဆုံးနှလုံးသားဟာကျွန်တော်တို့အတွက်ပဲဖြစ်ပါတယ်ဒါကြောင့်မလို့အဲဒီဖယားကိုကျွန်တော်တို့အနေနဲ့ပထမဦးဆုံးကိုပြန်ပေးရခြင်းဖြစ်တယ်ဆိုတာဒီကနေ့ဖော်ပြထားတာဖြစ်ပါတယ်